โอเคအားလုံးမင်္ဂလာပါကျွန်တော်ဒီခါမှာတော့ဒီ binary number တွေကိုကျွန်တော်ဒီလက်နဲ့ချတွဲပြမှာဖြစ်ပါတယ်ဒါကလည်းကျွန်တော်ရဲ့comment မှာလာပြီးတော့တကယ် calculator နဲ့မဟုတ်ဘဲနဲ့ပေါ့လက်နဲ့ဘယ်လိုတွဲရလဲဆိုတာမေးထားတဲ့အတွက်ကျွန်တော်ကပြန်လည်းဖြေဆိုရခြင်းဖြစ်ပါတယ်အဲ့တော့ message လို့လည်းပထမတရားအောင်ကျွန်တော်ကပြောပြပေးလိုက်မယ်ပေါ့နော် binary number ပေါ့နော်အစေကောင်းစင်လေးတက်လိုက်မယ်ပေါ့နော်ကျွန်တော်တို့ binary number binary binary ဆိုရင်ကျွန်တော်တို့နှလုံးကနေစလိုက်မယ်ပေါ့နော် 00 01 10 11ပေါ့နော် binary ဆိုရင်သူက base 2ပဲရှိတယ်ပေါ့နော် base က2ဘာလို့ base က2လဲဆိုရင်သူက3ညနဲ့1ကနေလွင်မှာကျန်တဲ့ခဏမရှိဘူးပေါ့နော်သူကခဏနှလုံးမရှိတယ်3ညနဲ့1 1ဖြစ်ရင်ဖြစ်1မဖြစ်ရင်3ညဖြစ်အဲဒါကြောင့်သူ base 2လို့ခေါ်တယ်base 2က binary number ဖြစ်တယ်အဲ့ဆိုဒီမှာကျွန်တော်ရေးထားတယ် 00011011 အဲ့တော့ဒီ binary number ကိုတနည်းအားဖြင့်ကျွန်တော်တို့ကဘာလို့လဲခေါ်လဲဆိုတော့ set ဘာသာစကားပေါ့နော် mention set ဘာသာစကားဖြစ်တယ် mention language လို့လည်းခေါ်တယ်ဒီရဲ့ binary number ဘာလို့လဲဆိုတော့ကျွန်တော်လျှက်စစ်ပစ္စည်းတွေကဒီစက်ပစ္စည်းတစ်ခုနဲ့တစ်ခုစကားပြောတဲ့အခါမှာကျွန်တော်တို့ကဒီ binary ကဏ္ဍအနေနဲ့စကားပြောတာဖြစ်တယ်။စက်တစ်ခုကနေတခြားစက်တစ်ခုကိုအလုပ်တစ်ခုခိုင်းလိုက်တာပဲဖြစ်ဖြစ်အဲကျွန်တော်တို့ဥပမာဆိုပါဆိုကျွန်တော်တို့ဖုန်းကနေတခြားဖုန်းတွေကိုစာဖိုင်နေပို့တာတော့နော်စာတွေပို့တာလို့ဆိုရင်အဲ့ရဲ့ကြားမှာကျွန်တော်တို့ကဒီ01အနေနဲ့အလုပ်လုပ်သွားဖြစ်တယ်။အဲ့တော့ဒါအဲ့ဒါကြောင့်ကျွန်တော်တို့က binary number ကို set mention language ပေါ့နော် set ဘာသာစကားလို့လည်းအသုံးပြုတယ်။အဲ့ electronic ပစ္စည်းတိုင်းကတော့electronic ပစ္စည်းတိုင်းကကျွန်တော်ဒီ binary ပေါ့နော် binary နဲ့အလုပ်လုပ်တာဖြစ်တဲ့အဲ့တော့ဒီမှာကျွန်တော် 00 တွေ့ရမယ် 01101 အကဲဒါနှလုံးပေါ့နော်အကဲနှလုံးမဟုတ်ပါနဲ့ကျွန်တော်3လုံးဆိုရင်ဘယ်လိုရှိမလဲဆိုရင်ဘယ်လိုရှိမလဲဆိုတော့000ရှိမယ် 001 010 011 100 101 110 111ဆိုရှိမယ်ဟုတ်ပြီဒါဆက်ဘာသာစကားပါเนาะဟုတ်ပြီအဲ့တော့ဒီဆက်ဘာသာစကားကိုကျွန်တော်လူနားလေတဲ့ဘာသာစကားဖြစ်တဲ့ decimal number ကိုပြောင်းမယ် decimal number ပြောင်းဘယ်လောက်ရမလဲပေါ့เนาะဒီ00ဆိုဘယ်လောက်ရမလဲဒီကောင်ဆိုဘယ်လောက်ရမလဲဒီကောင်ဆိုရင်ဘယ်လောက်ရမလဲဒီကောင်ဆိုရင်ဘယ်လောက်ရမလဲကျွန်တော်ကတော့အလွတ်ရရဖြစ်တဲ့ဒီကောင်ဆိုရင်ကျွန်တော်လူနားလေတဲ့စကား0ရတယ်ဒါလူနားတဲ့စကား1လူနားတဲ့စကား2ဒါလူနားတဲ့စကား3ပေါ့เนาะအဲ့အဲ့လိုမျိုးရတော့ကျွန်တော်ဘယ်လိုတွက်ချက်မလဲဆိုရင်အရင်ဆုံးကျွန်တော်တွက်ချက်ပြမယ်ဘယ်အောင်တက်ချက်လဲဒီ11ကိုတက်ချက်ပြ11ကိုတက်ချက်မယ်ဆိုရင်ကျွန်တော်11ရေးလိုက်မယ်အဲအရှိဆုံးအရ1ကိုရေးလိုက်မယ်ပြီးရင်မြောက်မယ်သူရဲ့ base က2ဖြစ်တဲ့အတွက်2ထားထားရမယ်ပြီးရင်အပေါင်း1အမြောက်2အဲဆိုရင်ကျွန်တော်က2ရဲ့အပေါ်မှာ power တွေတင်ပေးရမှာဖြစ်တဲ့အတွက်ကျွန်တော်ကဘယ်ဘက်ကနေစရည်မယ်ဒီဘယ်ဘက်ဆုံးက1ရဲ့ power 0ဒီရဲ့1ရဲ့ power 1ပေါ့နော်အဲ့တော့ဘယ်ဘက်ဆုံးက1ကဒီ1ဖြစ်တဲ့အတွက်သူရဲ့ဒီအပေါ်မှာpower 0တင်တယ် power 0ပြီးတွေ့ရှိရအောင် power 1ပေါ့နော် power 1ဖြစ်တယ်အဲ့ဆိုကျွန်တော်တွက်ကြည့်မယ် 1 into 2တထက်က2ဆိုတော့ power 1 into 2 0ထက်က1ဖြစ်တဲ့အတွက် 1 ပေါ့နော်အဲ့ဒါဒီရှိရ2တက်လေး2ရမယ်ဒီရှိရ2တက်လေး1ဆိုတော့ကျွန်တော်3ရတယ် okay အဲ့ဒီ3ကကျတော့ကျွန်တော်လူနားလဲတဲ့ decimal ဖြစ်ပါတယ်ကျွန်တော်ဒီရှိရ11ကကျတော့ set ဘာသာစကားဖြစ်တဲ့ binary ပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ1 3လုံးကိုကျွန်တော်တွက်ပြမယ်နော်1 3လုံးကိုတွက်ပြမယ်ဆိုတော့အဲကျွန်တော်ကြည့်အောင်1 2 3ပေါ့နော်အဲ့ဒါဆိုရင် 1 အမြောက် 2 ပါဝါအပေါင်း 1 အမြောက် 2 ပါဝါအပေါင်း 1 အမြောက် 2 ပါဝါအဲ့ဒါဆိုရင်ဘယ်ဘက်ကနေစရင်မ0 1 2ဆိုတော့ဒီဘယ်ဘက်ဆုံးက2ရဲ့အပေါ်မှာပါဝါမှာ0တင်ဒီကောင်လေးကပါဝါ1ဒီကောင်လေးကပါဝါ2ပေါ့နော်ပြီးရင်ကျွန်တော်တို့ကရေးမယ် 1 into 2နဲ့ထပ်က4အပေါင်း2တထက်က2အပေါင်း2 0တထက်က1ဖြစ်တဲ့အတွက်2ပေါ့နော်အဲဆိုရင်ကျွန်တော်တို့က2 4တထက်က2 4 4 4နဲ့8 8နဲ့16 16အပေါင်း2တက်လီ2အပေါင်းဒီကောင်ကကျတော့1နော်1တက်လီ1အဲဆိုဘယ်လောက်ရလဲဆို16နဲ့2နဲ့ပေါင်း18sorry နော်ကျွန်တော်တွက်တာမှားသွားတယ် 0 1 2ဖြစ်တယ်2 4တက်မဟုတ်2က2ထက်ပဲဖြစ်ရမှာနော်2က2ထပ်ပဲဖြစ်ရမယ်2နဲ့ထပ်ဆိုတော့16မဟုတ်2နဲ့တရား4ဖြစ်တဲ့4ရဲ့2ရဲ့ပေါင်း6 6တဲ့ပေါင်း9ရတယ်အဲ့တော့ဒီ1 3လုံးကဘယ်လောက်လဲဆိုတော့9ရအဲ့ဒါကိုကျွန်တော် calculator နဲ့ပြန်တိုက်ဆက်လို့လည်းရတယ်နော် calculator နဲ့တိုက်ဆက်နေပြီကျွန်တော်ရှင်းမှာ video တစ်ပုဒ်ပြပြပေးတာဖြစ်တဲ့အတွက်အဲ
ไอ้ calculator มา 1 ตรงลงแทไล่ไป decimal ปล่องไล่เราคนนี้ยาวยาเนาะเออเราจะเดี๋ยวเปลี่ยนตัวเปลี่ยนมั้ยอเกยเนี่ยดาเราจะ 1011 กูเราดัสลูน่าเลยเดซิเมลเปลี่ยนมั้ยสุบาสุดาสิ 1 into 2 power 10 0123 power 3 about 0 into 2 power 2 about 1 into 2 power 1 about 1 into 2 power 0 as a ဒီအမြောက်ဒါနှစ်တုံးတက်က10နှစ်တုံးတက်က10အပေါင်း3ညရေတုံးနှစ်တက်က4အပေါင်း1 into 2 power 1 into 1အဲဒီဘက်က10တက်လေး10အပေါင်းဒါ3ညအပေါင်း2အပေါင်း10 10နှစ်အပေါင်းတစ်စက်တက်နှစ်အပေါင်းနော်10တရာဒီ10တက်က10ပဲနံပါတ်ဒီဘက်ကကောင်က binary နံပါတ်ပေါ့နော်ဒါကတော့ကျွန်တော် binary တော့ချက်နေပဲဖြစ်ပါတယ် binary ကနေကျွန်တော်တို့လူနာလေး decimal ကိုပြောင်းတာဖြစ်ပါတယ်နောက်သင်ခန်းစာတွေမှာကျွန်တော်တို့ပြောင်းပြန်ပြန်တက်လို့